မွန်ပြည်နယ်စိုက်ထုံမြို့နယ်မုတ်ပလင်ကျေးရွာရန်ကုန်မော်လမြိုင်ကားလမ်းဘေးရှိ Heavyweight Tire ဆိုင်ပိုင်ရှင်ကို PDF ထံငွေကြေးထောက်ပံ့တယ်ဆိုပြီးစစ်ကောင်စီတပ်ကလာရောက်ဖမ်းဆီးထားတယ်လို့မိသားစုနဲ့နှီးဆက်သူတွေထံကနေသိရပါဗျ။ Heavyweight Tire ဆိုင်ပိုင်ရှင်ကိုအောင်လာမိုးခေါ်ကိုစိန်ကြီးကိုပြီးခဲ့တဲ့မေလ25ရက်နေ့နေ့လယ်ပိုင်းမှာစစ်ကောင်စီတပ်ကလာရောက်ဖမ်းဆီးသွားတာဖြစ်ပါတယ်။စစ်ကောင်စီဘက်ကတော့ကိုအောင်လာမို့ဟာမုတ်ပလင်ပြည်သူကာကွယ်ရေးတပ်ဖွဲ့ PDF ထံငွေကျပ်5သိန်းခွဲနှစ်ကြိမ်ထောက်ပံ့ခဲ့တယ်ဆိုတဲ့ဆွဆွဲချက်နဲ့ဖမ်းဆီးခဲ့တာပါဖမ်းဆီးခံထားရတဲ့ကိုအောင်လာမို့ကိုစစ်ကောင်စီကစိုက်ထုံမျိုးမှာရဲစခန်းမှာချုပ်နှောင်ထားပြီးအကြမ်းဖက်မှုတိုက်ဖြတ်ရေးဆိုင်ရာဥပဒေပုံမှာ50ညနဲ့အမှုဖွင့်ထားတယ်လို့သိရပါတယ်စစ်ကောင်စီအမှုဖွင့်အရေးယူထားတဲ့ပုံမှာ50ညအရာကိုအောင်လာမိုးဟာပြည်မှုထင်ရှားပါကအမြင့်ဆုံးပြစ်ဒဏ်ထောင်ဒဏ်တသက်ဒါမှမဟုတ်ထောင်ဒဏ်အနည်း20ထိပြစ်ဒဏ်ချမှတ်ခံရနိုင်ပါတယ်။ရာမညဖက်ဒရယ်အင်အားစုတဲ့ NRFF ရဲ့အာဏာသိမ်း3နှစ်ပြည့်အစီရင်ခံစာအရမွန်ပြည်နယ်မှာအရသာပြည်သူ900ထပ်မံဖမ်းဆီးခံထားရတယ်လို့ပြီးခဲ့တဲ့ဖေဖော်ဝါရီလရက်နေ့မှာထုတ်ပြန်ထားပါတယ်။